ဂွေတိုင်းမြိုင်မြို့အဝင်ကစေအုစုစစ်စည်းကိတ်ကိုမနေ့ကတွားရောက်တိုက်ခိုက်ခဲ့ရာစေအုစုထိခိုက်သေဆုံးမှုတွေရှိတယ်လို့တော်လိုင်းရင်ဖွဲ့ကထုတ်ပြန်ပါတယ်။ကိုင်းရလော်လိုက်။ဆွန်းစက်တည်းရဲ့မနေ့7နိုင်ကမြိုင်မြို့အဝင်စေအုစုစစ်စည်းကိတ်ကိုဒရုန်းနဲ့ပုံကျက်က RPG 7လက်နက်ကြီးလက်နက်ငယ်နဲ့အနီးကပ်ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပြီးစေအုစုထိခိုက်သေဆုံးတာတွေရှိတယ်လို့ဆိုပါတယ်။မီရိုဘမှာ R7 ဖြင့်ပြစ်ခတ်တိုက်ခိုက်မှုသည်စစ်ကောင်စီဘက်ကတရတုတ်ကြောက်ရောက်ပောက်ကွဲပြီးစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားထိခိုက်ဒဏ်ရာရသူများရှိခဲ့ပါသည်တိုက်ပွဲကြာချိန်45မိနစ်အကြာပြန်လည်ပြစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်မှ2ဦးသေဆုံးပြီး5ဦးဒဏ်ရာရရှိခဲ့ကြောင်းစုံစမ်းသိရှိရပါသည်လို့ Salingyi Special Task Force SSTF ကဖော်ပြပါသည်တခဲမှုတော့မြိုင်ပကဖတရင်နှစ်တခွဲ1တခွဲ3ရေစကြိုပကဖ Salingyi Special Task Force SSTF နဲ့ Equipped People Defense Force အဖွဲ့တွေပူးပေါင်းတခဲခဲ့ကြပြီရဲဘော်တွေဘေကင်းကင်းနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်မေလို့ပြည့်ဟာပြည်စစ်ကောင်စီရဲ့မြို့ပြစစ်စေးရေးဂိတ်တွေကိုအချိန်ဟုန်မြင့်တိုက်ခိုက်နေပြီးမကြမီအချိန်မှာမြို့သိမ်းတိုက်ပွဲတွေဆင်နွှဲနိုင်တော့မယ်လို့လည်းဒေါ်လိုင်းအဖွဲ့တွေကထုတ်ပြန်ပါတယ်ခုလာဇမိုင်းကစားလို့ Salingyi Special Task Force SSTF နဲ့ပူပေါင်းဖွဲ့တွေကမုံရုံမျိုးကစေုပ်စုရဲ့အနောက်မြောက်တိုင်းစစ်ထောင်စုအပအဝင်စေုပ်စုတပ်ဆွဲထားရနေရာတွေကိုဒရုန်းတွေနဲ့နှစ်ပတ်နီးပါးတိုက်ခတ်ခဲ့ပြီးစေုပ်စုတိုက်ဆုံးတရားရတာတွေရှိတယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။နိုင်မျိုးအသိပြန်လာတာပါ။မဟာမိတ်လေးဖွဲ့ပါ။ညာရည်တကြို Salingyi Awkward